စကိုင်းတိုင်းဒေသချင်းစကိုင်းမြို့နယ်ရထောင်ရက်ကွက်မှာအသက်45နှစ်အရွယ်အမျိုးသားတအူတန်းနှက်နဲ့ပြစ်ခတ်ခံခဲ့ရတယ်လို့ဇန်နဝါရီ9ရက်ထုတ်ပြန်ချက်အရသိရပါဗျ။အဆိုပါအမျိုးသားကိုဇန်နဝါရီ5ရက်ည7နာရီခွဲအချိန်က PDF 2ဦးကပြစ်ခတ်ခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါဗျ။စစ်စေးချက်အရစကိုင်းမြို့နယ်ရထောင်ရက်ကွက်မှာနေထိုင်တဲ့ဥယင်မင်းအောင်ဟာ၎င်းရဲ့နေအိမ်ကနေရထောင်ပူရာယုံဘက်ကိုဆိုင်ကနဲ့ထွက်ခွာလာစဉ်မိရထားတန်လန်းကိုအရောက် PDF နှစ်ဦးကတနက်နေ့ပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါဗျ။အဲလိုပြစ်ခတ်ခံရမှုကြောင့်ဥယင်မင်းအောင်ဟာကြီးထိမှန်ဒဏ်ရာရရှိခဲ့ပြီးစေကူတနိုင်ရေးစကိုင်းမြို့နယ်ပြည်သူ့စင်ရုံကိုပို့ဆောင်ထားရှိထားတယ်လို့သိရပါဗျ။